ရှင်ဖေယသစ္စေကဗုဒ္ဓဖယေငယ်တို့သည်သစ္စာ၄ပါးကိုသိမြင်ပါသလားဖေယသိသည့်အတိုင်းလဲသစ္စာတရားဟောခဲ့ပါသလားဖေယတဲ့။တမ္မာတန်ဗုဒ္ဓဖယေရှင်သည်သစ္စာ၄ပါးတရားကိုကိုတော်တိုင်ထိုးထွင်း၍သိမြင်သလိုသစ္စေကဗုဒ္ဓတို့သည်လဲသစ္စာ၄ပါးတရားကိုကိုတော်တိုင်ထိုးထွင်း၍သိမြင်တော်မူကြပါသည်။သို့တော်လည်းပဲတမ္မာတန်ဗုဒ္ဓဖယေရှင်ဟာသစ္စာ၄ပါးမြတ်တရားကိုကိုယ်တော်တိုင်ထိုးထွင်း၍သိမြင်သလိုသိထားသည့်အတိုင်းတတ္တဝါတွေအပေါ်ပြန်လည်ဟောပြောပြသနိုင်ပါတယ်။သစ္စေကဗုဒ္ဓတွေကတော့သစ္စာ၄ပါးကိုကိုယ်တော်တိုင်ထိုးထွင်း၍သိကြတော်လဲပဲတတ္တဝါတွေအပေါ်ပြန်လည်ဟောပြောပြသနိုင်ခြင်းမရှိပါဘူး။သစ္စေကဗုဒ္ဓတွေသစ္စာ၄ပါးသိမြင်ခြင်းဟာစကားမပြောတတ်သောအာအများအိမ်မက်မှတ်ခြင်းနဲ့အလားတန်တူပါတယ်။စကားပြောတတ်သောလူများအိမ်မက်မှတ်တဲ့အခါမှာအိမ်မက်အကြောင်းအရာကိုပြန်လည်ပြောပြနိုင်တော်လဲပဲစကားမပြောတတ်သောအာများအိမ်မက်မှတ်တဲ့အခါအိမ်မက်အကြောင်းအရာကိုသူတို့ကိုယ်တိုင်သိကြတော်လဲသူတစ်ပါးနားလည်အောင်ပြန်လည်ပြောပြနိုင်ခြင်းမရှိပါဘူးဒါကြောင့်ပိစေကဗုဒ္ဓတို့တစ္ဆာ၄ပါးထိုးထွင်းသိမြင်ခြင်းဟာစကားမပြောတတ်သောအာများအိမ်မက်မှတ်တယ်လို့ဖြစ်သည့်အတွက်တစ္ဆာ၄ပါးကိုသူတို့ကိုယ်တိုင်သိကြတော်လဲပဲသူတော်ဘာနားလေအောင်တော့ပြန်လေဟောပြောပြသထားခဲ့ခြင်းမရှိဘူးလို့မှတ်သားထားရမှာဖြစ်ပါတယ်အရှင်ဖေယမေးလျှောက်ခွင့်ပြုပါဖေယတခြားလူစွန့်ပစ်ထားတဲ့ထမိန်ပစိုးကိုတစ်ခေါက်ဆေးမစိုးပဲသင်္ကန်းအဖြစ်ဖေယသားတော်များပန့်တကူသင်္ကန်းအဖြစ်အသုံးပြုကောင်းပါသလားဖေယတဲ့ပန့်တကူဆိုတာပန္တုကူလဆိုတဲ့ပါဠိကဖြစ်ပေါ်လာပြီးစွန့်ပြစ်ထားသောအဝတ်သင်္ကန်းလို့အနက်ရပါတယ်။ဖရာအစရှိသောရှေးပညာရှိယဟန်သူတော်ကောင်းတွေဟာအဲ့ဒီလိုစွန့်ပြစ်ထားတဲ့အဝတ်တွေကိုကောက်ယူပြီးပန့်တကူသင်္ကန်းအဖြစ်ဝိယုံသုံးဆွဲကြတဲ့အတွက်ယနေ့ခေတ်ဖရာသားတော်များဖြစ်ကြသောယဟန်တန်ဃာတော်များလည်းပဲစွန့်ပြစ်ထားသောအဝတ်ပစိုးတွေကိုကောက်ယူပြီးပန့်တကူသင်္ကန်းအဖြစ်ဝိယုံသုံးဆွဲကောင်းပါတယ်။သို့တော်လည်းပဲသင်္ကန်းအင်္ဂါရက်နဲ့ညီဖို့အတွက်တိခောက်ရေဆိုခြင်းအဋိဌံတင်ခြင်းတို့ကိုတော့ပြုလုပ်ရမှာဖြစ်ပါတယ်။သို့မှသာဝိယုံသုံးဆွဲသောယဟန်တော်မှာလည်းပဲကြည်ညိုစရာအသွင်ကိုစောင့်မှာဖြစ်ပါတယ်။အရှင်ဖရာမဟိဒီကပြိတ္တာဆိုတာဘယ်လိုအစွမ်းရှိပါသလဲဖရာတဲ့။မဟိဒီကပြိတ္တာဆိုတာဝေမာနိကပြိတ္တာများကိုအုပ်ချုပ်ရတဲ့ဝေမာနိကပြိတ္တာမင်းဖြစ်ပါတယ်။မဟိဒီကပြိတ္တာသည်ငရဲကြီးရှစ်ထပ်မှာယမမင်းအလုတ်ကိုလည်းလုပ်ရပါတယ်အစင်းလှပြီးစီးစိမ်ကြီးတယ်လို့ထင်ရပေမဲ့စားကျင်တောက်ချင်တိုင်းမစားမတောက်ရတဲ့ပြိတ္တာမျိုးဖြစ်ပါတယ်တခါတရံမှာတော့စားတောက်ရပြီးတောင်းတမှုအာသာဆန္ဒပြင်းပြမှုတွေကိုခံစားနေရတဲ့ပြိတ္တာမျိုးဖြစ်ပါတယ်အရှင်ဖေယမေးလျှောက်ခွင့်ပြုပါဖေယအိမ်ထောင်ပြုကြတဲ့အခါနေနံမသိရင်စိုးကျိုးတွေဖြစ်တတ်တယ်လို့ဘေးရင်ဆရာတွေကဟောကြပါတယ်အဲ့ဒါတကယ်ဖြစ်နိုင်ပါသလားဖေယတဲ့ဘေးရင်ဆရာဆိုတာအလုတ်ကိုလက်ကြောတင်းအောင်မလုပ်ချင်လို့ပါဇက်တစ်ပေါက်အရင်ပြူပြီးလိန်စားနေတဲ့လူလိန်တွေဖြစ်ပါတယ်အဲ့ဒီလိုအလုတ်ကိုလက်ကြောတင်းအောင်မလုပ်ချင်လို့ပါဇက်တစ်ပေါက်အရင်ပြူပြီးလိန်စားနေတဲ့ဘေးရင်ဆရာတွေရဲ့ပါဇက်ကထွက်လာတဲ့ဇကားကိုဗုဒ္ဓဘာသာဝင်သူတော်စင်များအနေဖြင့်ချင့်ချိန်ပြီးယုံသင့်ပါတယ်။လင်းနဲ့မယားကောင်းကျိုးတွေဖြစ်ဖို့အတွက်ဗုဒ္ဓဖျားရှင်ဟာတိင်္ဂလောဝါဒတုံမှာတိင်္ဂလသူတို့သားကိုအကြောင်းပြုပြီးလင်းကျင့်ဝတ်တရားမယားကျင့်ဝတ်တရားတွေကိုလွန်ခဲ့တဲ့နှစ်ပေါင်း 2,000 ကျော်တည်းကဟောကြားထားခဲ့ပါတယ်။လင်းနဲ့မယားအစင်မပြေဖြစ်ပြီးစိုးကျိုးတွေဖြစ်ရတဲ့အကြောင်းရင်းဟာအပေါ်ယံမှာတော့အခြားဘာကိစ္စညာကိစ္စတွေကြောင့်ဆိုပင်မဲ့အရင်စိတ်ကြည့်မယ်ဆိုရင်လင်ကလည်းလင်းကျင့်ဝတ်တရားမယားကလည်းမယားကျင့်ဝတ်တရားကိုမကျင့်သုံးလို့ဖြစ်ပါတယ်။ဒါကြောင့်ကောင်းကျိုးတွေဖြစ်ပြီးဆိုးကျိုးတွေမှကင်းဝေးစေခြင်းတည်းဆိုရင်တော့လင်ကလည်းလင်းကျင့်ဝတ်တရားမယားကလည်းမယားကျင့်ဝတ်တရားကိုကျင့်သုံးပါလို့ပြောခြင်းပါတယ်။